အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နောက်ထပ်ဗီဒီယိုကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေဒီနေ့ဒီဗီဒီယိုမှာတော့ဘာအကြောင်းပြောမလဲဆိုရင်တော့ Flstudio user တွေအတွက်ပေါ့နော် Sidechain ဘယ်လိုလုပ်မလဲဘယ်နည်းလမ်းနဲ့လုပ်မလဲဆိုတာကျွန်တော်ပြောပြသွားမှာဖြစ်ပါတယ် Okay ဆိုတော့ကျွန်တော်တို့ပထမအဆုံး Flstudio Limiter နဲ့ဘယ်လို Sidechain လုပ်မလဲ Second ကတော့ Flstudio မှာပါလာတဲ့ Grow Speed နဲ့ဘယ်လို Sidechain လုပ်မလဲပြီးတော့ Number 3ကတော့ Automationကိုဟာနဲ့ကို automation ဆွဲပြီးမှဘယ်လို sidechain လုပ်မှာလဲ number 4ကတော့ sidechain third party plugin နဲ့ကျွန်တော်တို့ဘယ်လို sidechain လုပ်မှာလဲ kickstart shaper box one knot bumper lfo2 အဲ့ဒါတွေနဲ့ကျွန်တော်တို့ဘယ်လို sidechain လုပ်မှာလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမအဆုံးကျွန်တော်တို့ဒီလုပ်နည်းကိုမစခင်မှာကျွန်တော်တို့ before နဲ့ after ကျွန်တော်နားထောင်ခြင်းနဲ့ Okay ဆိုတော့ကျွန်တော်တို့ sidechain လုပ်ကြတာနဲ့ဘာနဲ့ဘာ sidechain လုပ်မလဲပေါ့နော် kick နဲ့ bass လဲဖြစ်နိုင်တယ် snare နဲ့ bass လဲဖြစ်နိုင်တယ် snare နဲ့ chord လဲဖြစ်နိုင်တယ် snare နဲ့ string effects လဲဖြစ်ပြီး instrument တစ်ခုခုဖြစ်နိုင်တယ်ပေါ့နော်ဒီမှာကျွန်တော်ပြရမယ့်ဟာက kick နဲ့ chord ပေါ့နော် chord ဆိုတာ future bass chord ဖြစ်တယ် before နဲ့ after ကျွန်တော်တို့နားထောင်ကြည့်ရအောင်နော်ပြီးတော့အဲ့ဒါပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲပထမအဆုံး Flstudio Limiter ကိုစမ်းကြည့်မှာဖြစ်တယ်ဆိုတော့ကျွန်တော်ဒီတစ်ခုကို mute လုပ်လိုက်မယ်Okay ဆိုတော့ကျွန်တော်တို့အရင်ဆုံးဘာလုပ်မလဲဆိုရင်တော့ mixer ထဲဝင်မယ် kick နဲ့ chord ကို sidechain လုပ်ချင်တယ်ဆိုတော့ kick ကနေဒီမှာပေါ့နော် signal ပို့ပြရမယ်ဆိုတော့ဒီမှာ right click လုပ်မယ်ပြီးရင် sidechain to this track ဒီ kick ကိုဒီထဲမှာ signal ပို့ပြီးပြီ next step ကဘာလုပ်မလဲဆိုရင်တော့ဒီကနေ Flstudio Limiter plugin ကိုယူလိုက်မယ် default ကဒီမှာ limiter ရှိမယ်ပေါ့နော်ပြီးရင်ဒီမှာ compressor ရှိရယ် limiter compressor ကျွန်တော်တို့က compressor နဲ့အလုပ်လုပ်မယ်ဒီမှာ sidechain ရှိရယ်ပေါ့နော် sidechain မှာ right click လုပ်ရင်တော့ဒီမှာ kick ပေါ်လာမယ်ဒီ kick ကနေဒီထဲမှာ route မလုပ်ရင်တော့မပေါ်ဘူးကျွန်တော်ပြန်ဖြုတ်ကြည့်မယ်ဒီမှာကြည့် none ဘာမှမပေါ်ဘူးဆိုတော့ကျွန်တော်တို့ဒီ kick ကနေ sidechain to this track လုပ်မယ် Flstudio Limiter ကိုယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ sidechain အောက်မှာ kick ကိုရွေးလိုက်မယ် kick ပဲမဟုတ်ဘူး snare လဲကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီကနေကစားရမှာကအဲ့လောက်ကြီးကြဲမတွင်းနဲ့1 2 3ပေါ့နော် threshold knee ratio ဒီ3ခုပဲကစားမှာဖြစ်တယ်စမယ်ဒါကမပါသေးဘူး Okay ဆိုတော့ကျွန်တော်တို့ threshold ကို0အထိဆွဲမယ်Okay ပြီးတော့ knee ကိုတင်လိုက်မယ်ပြီးတော့ ratio တင်လိုက်မယ် Okay ဆိုတော့ကျွန်တော်ရဲ့အမြင်ပေါ့နော်ဒီ threshold ကအများလုံးနဲ့အဲ့လောက်စီတော့အဆင်ပြေလောက်တယ်ဒီ knob တုံးခုပဲကစားလိုက်အဲဆိုရင်ကျွန်တော်တို့ကြိုက်တဲ့ပုံစံရပြီပေါ့နော် Okay ဆိုတော့ဘယ်လိုလုပ်မလဲဆိုတာနားလည်လောက်ပြီကျွန်တော်ထင်ပါတယ်ပြီးတော့နောက်ထပ်တစ်ခုက automation အခုဆိုရင် chord 2မှာလုပ်မယ်ပေါ့နော်ဒီထဲမှာလုပ်မယ်Okay ဆိုတော့ဒါ sidechain မပါသေးဘူးဘယ်လိုလုပ်မလဲဆိုရင်တော့ဒါလည်းနီးလန်းအမျိုးမျိုးရှိရယ် number 1က fader automation လုပ်မယ်အဲ့ဒါလုပ်ဖို့က right click လုပ်မယ်ပြီးတော့ create automation တခုရပြီဘယ်နေရာမှာ kick ရှိလဲပေါ့နော် kick အတန်ကျွန်တော်တို့ကြားတဲ့ချိန်မှာ bass ကနည်းနည်းလေး short ချမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ kick ရပြီ
ဆိုတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဘယ်လိုကြိုက်လဲဆိုရင်တော့အဲ့ဒါဒီအထီလောက်ဆိုရင်တော့ရပြီဆိုတော့ကျွန်တော်အဲ့လိုမျိုး automation လုပ်ပြီးရတယ်ပေါ့နော်ဆိုတော့ kick စီးတဲ့နေရာမှာကျွန်တော်ဒီ automation လေးထားမှာဖြစ်တယ်နည်းနည်းလေး Okay ဆိုတော့အဲ့ဒါက automation လုပ်တဲ့ပုံစံပေါ့နော် automation ကဘာပြဿနာကြုံတက်လဲဆိုရင်တော့ဒါကကျွန်တော် mixing လုပ်တဲ့ချိန်မှာကျွန်တော်တို့ဒီ fader ကိုနည်းနည်းလေး short ချင်တယ်နည်းနည်းလေးတူးချင်တယ်အဲ့ဒါမျိုးရှိရင်တော့ကျွန်တော်တို့ပြဿနာဒီနေရာမှာပြဿနာတက်တယ်ပေါ့နော်နောက်နီးလန်းတာဒီအခုကျွန်တော်လုပ်နေတဲ့ဟာက chord 6ကနေဒီ main channel master channel ထဲဝင်တာပေါ့နော်ဒီကောင်ကိုလည်း automation လုပ်လို့ရတယ်ကျွန်တော်ဒီဥစ္စာကို copy လုပ်လိုက်မယ် paste လုပ်လိုက်ပြီပြီးတော့ kick ရှိတဲ့နေရာတိုင်းမှာကျွန်တော်ထားလိုက်မယ်ဒီခု mute လုပ်လိုက်မယ်ဒီနေရာမှာ volume မတူဘူးအဲ့ဒါကြောင့်အတန်လဲနည်းနည်းလေးအဆင်မပြေဘူးပေါ့နော်ဆိုတော့ paste here okay ပေါ်မှာအဲ့ဒါအလုပ်လုပ်တယ်နော်အဲ့ဒါဒီပေါ့နော်ပြီးတော့နောက်ထပ်တစ်ခု frequency balance ကိုယူမယ်ပြီးတော့ဒီကောင်ကို automation ဆွဲလိုက်မယ်copy လုပ်လိုက်မယ် kick ရှိတဲ့နေရာတိုင်းမှာကျွန်တော် paste လုပ်မယ်ဒီပထမအဆုံးက fader ပေါ်မှာဒီ fader ပေါ်မှာ automation လုပ်တာပြီးတော့ဒုတိယဥစ္စာက master ဝင်တဲ့နေရာမှာဒါကို automation လုပ်တာတတိယဥစ္စာကတော့ဒီ frequency balance ပေါ့နော်ဘာဖြစ်လို့ကျွန်တော်ဒီ frequency balance သုံးလဲဆိုရင်တော့ဒီ fader automation လုပ်တယ်ကွာကြိုက်တယ်လို့ရတယ်ပြီးတော့ကျွန်တော်တို့အတန်တူးအောင်လုပ်ချင်တယ်ကျဲအောင်လုပ်ချင်တယ်အဲ့ဒါဆိုရင်တော့ပြဿနာမရှိဘူးเนาะဒီ frequency balance သုံးရင်တော့ share ပဲကျွန်တော် recommend ပေးပါတယ်အဆင်ပြေတယ်ပေါ့เนาะဒါတွေကကျွန်တော် idea ပေးတာပေါ့เนาะကျွန်တော် frequency balance အသုံးပြုတာပုံများပါတယ်နောက်ဆုံးတစ်ခုက EQ ကိုအသုံးပြုမယ်ပြီးတော့ဒီကောင်ကို automation ဆွဲလိုက်မယ်ပြီးရင်ခုနအတိုင်းပေါ့နော်ကျွန်တော် copy paste လုပ်လိုက်မယ်ဆိုတော့ okay ဘယ်လောက်ရလာပြီထင်တယ်ဒါလည်း copy ပြန်လုပ်မယ်ကွာ sidechain ကဘယ်လောက် sidechain လုပ်ချင်လဲအဲ့ဒါကိုပေါ်မှာမူတည်ရပေါ့နော်ကို music ပေါ်မှာမူတည်မယ်ကိုကဘယ်လိုကြိုက်လဲအဲ့ဒါလည်းမူတည်သေးရပေါ့နော်ကိုကြိုက်တယ်လို့လုပ်လိုက်နားထောင်နာကောင်းဖို့ပဲရည်ကြည်ရပေါ့နော်ဆိုတော့ကျွန်တော်ပြင်ပြမယ်ဒီမှာကျွန်တော်မသုံးတဲ့ဟာ mute လုပ်ထားရပေါ့နော်ဆိုတော့အခု EQ ပေါ်မှာကျွန်တော်လုပ်ထားအဲ့ဒါပေါ့နော်ဒီကျွန်တော် automation နဲ့စားတဲ့ဥစ္စာလေးခုပြောပြီးတော့ပါပြီ idea ရလာပြီထင်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ next step grow speed ကိုအသုံးပြုပြီးမှဘယ်လို sidechain လုပ်မလဲပေါ့နော်ကျွန်တော်ဘာလုပ်မလဲဆိုရင်တော့ဒီကနေ grow speed ကိုယူမယ်ကျွန်တော်တို့ grow speed ယူလာပြီဆိုရင်တော့တွေ့တဲ့အတိုင်းပေါ့နော်ဒီပထမဒီမှာတွေ့တဲ့နေရာကဒါ hole ပေါ့နော်ဒါနဲ့လို့မရဘူးဒါပေမဲ့နည်းနည်းလေး unique ဖြစ်အောင်ကိုယ့်ရဲ့ lead မဟုတ်ရင်ကိုယ့်ရဲ့ base ကိုယ့်ရဲ့ chord ကို unique လုပ်ချင်လဲဒီကောင်ကိုသုံးလို့ရတယ်ပေါ့ဒါပြီးမဲ့ဒီနေရာမှာကျွန်တော်ကဒီ slot 1ကို click လုပ်မယ်ပြီးရင်ကျွန်တော်တို့ sidechain ကဘယ်လိုလုပ်မလဲဒီ button က kick ကkick သုံးတဲ့နေရာတိုင်းမှာကျွန်တော် sidechain လုပ်ချင်တယ်ဆိုတော့ဒီမှာပေါ့နော်ကျွန်တော်တို့အကွက်လေး1 2 3 4ဆိုတော့ကျွန်တော်ဒီနေရာမှာဒါဆွဲလိုက်မယ်ပြီးရင်
ဒီ single cuff နဲ့လုပ်မယ်ပြီးရင်ဒီမှာတစ်ခုထားမယ်ပြီးရင်နောက်ထပ်တစ်ခုဒီမှာအောက်မှာဆွဲလိုက်မယ်အဲ့ဒါကူကြိုက်တယ်လို့ပြန်လို့ရသေးရပေါ့နော်ဒါပြီးမဲ့ kick ကတခြားနေရာမှာပြောင်းပြီးဆိုရင်တော့ဒီကောင်ထက်ပေါ့နော်သူ machine ကိုဟန်ကိုလို့တာတို့ဒီ limiter ဒါမှမဟုတ် compressor တောင်းတာတို့ပို့ပြီးတော့ assemble ပြီးမယ်ဆိုတော့ဒီ button မှာကျွန်တော်တို့ပုံမှန်ပေါ့နော်ပုံမှန် kick ရှိတဲ့နေရာမှာကျွန်တော်တို့သုံးလို့ရတယ်နောက်ထပ်တစ်ခုကကျွန်တော်တို့ third party plugin အသုံးပြုမယ်ဒီ third party plugin ဒီမှာသုံးဖို့ကျွန်တော်စဉ်းစားထားတာပေါ့နော် kickstart တစ်ခုသုံးမယ် shaper box တစ်ခုသုံးမယ်ပြီးတော့ one knob bumper ဒါ wave complete ထဲမှာရှိတာပေါ့နော်ပြီးတော့ LFO2 ဆိုတော့ကျွန်တော် plugin ၄ခုနဲ့ကျွန်တော်လုပ်ပြမှာဖြစ်တယ်ကျွန်တော်ပထမဦးဆုံး kickstart ကိုကျွန်တော်သုံးလိုက်မယ် kickstart okay ဒီ kickstart ကဒီလိုမျိုး pattern တွေ assemble ပေါ့နော်ဒီ kickstart ကနည်းနည်းလေးပြဿနာရှိရပေါ့နော်ဒီနေရာမှာ option လေးခုရှိရ whole note half note quarter note 8 note အဲ့ဒါဆိုရင်တော့တော်တော်လေးစူးမှာkick ကဘယ်နေရာရှိလဲပေါ့နော်အဲ့ဒါလည်းကြည့်လိုက်ဒါဆိုရင်တော့ကျွန်တော်အတွက်တော့ဒီ second ပေါ့နော် last second ဆိုရင်တော့ကျွန်တော်အတွက် second okay ဆိုတော့ SMPV ပြီးရင်နောက်ထပ်တစ်ခုကပါလဲဆိုရင်တော့ shaper box ကျွန်တော်မှာရှိတဲ့ဟာပေါ့နော်ဒီနေရာမှာပါသုံးမလဲဆိုရင်တော့ volume ထည့်မယ်ပြီးတော့ကျွန်တော်တို့ဘယ်လိုလုပ်ချင်လဲokay ဆိုတော့ကျွန်တော်ဒီမှာရှိရပေါ့နော် option ရှိတယ်ခုနအတိုင်းပဲ1/2 ကဒီဟာနဲ့ assemblyအဲ့လိုမျိုးပေါ့နော်ကိုကြိုက်တယ်လို့ပြန်လုပ်လို့ရတယ်ဒီ shaper box ကောင်းတာဒီ volume ပဲမဟုတ်ဘူးတခြားဟာတွေပေါ့နော် filter လည်းထည့်လို့ရတယ်ပြီးတော့ weight time panning ကစမ်းကြည့်ချင်တော့ကောင်းတာပေါ့နော်ဒီ stereo လုပ်ချင်တော့ simple ပေါ့နော်သူအခု chord ကိုတီးရကွာအဲ့လို stereo left and right လုပ်ချင်တော့ simple ပါတယ်ပြီးတော့နောက်ထပ်တစ်ခုက one knob bumper ပေါ့နော်ဒီနှစ်ခုအမြုပ်လိုက်ပြီဆိုတော့ဒါဖွင့်လိုက်မယ်rate ပြောင်းရမှာဖြစ်တယ် 1/2 နဲ့ကျွန်တော်ရဲ့ kick button အကိုက်ပဲဆိုတော့ပြီးတော့ဒီမှာ volume knob တစ်ခုရှိရပေါ့နော်အဲ့ဒါကဘာလဲဆိုရင်တော့1 to 10ရှိရပေါ့နော်ကျွန်တော်ရဲ့အကြိုက်ကျွန်တော်ရဲ့အမြင်ဆိုရင်တော့ဒီ6လောက်မှာဆိုရင်တော့အဆင်ပြေတယ် 100% sidechain လုပ်ချင်လည်းရတယ်လို့အဆင်မပြေဘူး5နဲ့6ကြားလောက်မှာအဆင်ပြေတယ်1 knob ကအဲ့လောက်ပဲပြီးတော့နောက်ထပ်တစ်ခုကLFO2 ဆိုတာရှိရယ် LFO2 က free เนาะ download ဆွဲချင်ရတယ်ပြီးတော့ဒီမှာ rate ဒီ plugin တိုင်းမှာဒီ rate ရှိရပေါ့เนาะကျွန်တော်ခုနပြောင်းထားတာဒီမှာ kickstart လည်းဒီမှာ rate ရှိရယ် shaper box လည်းဒီမှာဘယ်မှာလဲဒီမှာ rate ရှိတယ်ပေါ့เนาะဒီမှာတော့ loop length
LFO ဆိုရင်တော့ဒီမှာ rate ရှိရယ်ဘယ်လောက်အထိ sidechain လုပ်ချင်လဲအဲ့လောက်ပါပဲကျွန်တော်နားလည်မယ်လို့ကျွန်တော်ယုံကြည်ပါတော့ idea ရမယ်လို့ကျွန်တော်ယုံကြည်တယ်ဒီ next step producer တွေအသက် beginner တည်ပြီး next step တော့ချင်တော့ဒါတွေအများကြီးလိုတာဖြစ်တယ် question ရှိရင် out comment မှာရေးပြလိုက်ပါကျွန်တော်တတ်နိုင်တဲ့လောက် reply လုပ်ပြီးမယ်ဆိုတော့ဒီနေ့ဒီ video ကအဲ့လောက်ပါပဲ subscribe မလုပ်သေးရင် subscribe လုပ်ပြီးလိုက်ပါ bye bye ကျွန်တော်တို့နောက် video မှာပြန်တွေ့မယ်ကွာ